ကျွန်တော်တို့ရဲ့ဒီကနေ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 ့
ကျွန်တော်တို့ရဲ့ဆိုင်လေးကိုဖွင့်လှစ်ထားပြီးငကိုတို့ပွားလေးကိုအေးချမ်းစွာဖြတ်တန်းလျက်ရှိရာလေးဖြစ်ပါတယ်။မြမျိုးကိုရောက်လာကြတဲ့နှုတ်ပညာမောင်နှမများစွာဟာလေခင်လေးနယ်ရဲ့လီစုရွာဆိုင်လေးကိုတောက်ရောက်လေပတ်ကြတယ်လို့ခင်လေးနယ်ကလည်းစံကုန်းကိုမကြာခဏရောက်ရှိလေးရှိရာလေးတွေ့ရပါတယ်။ ဒီနေ့ဒီမှာဆိုရင်တော့ခင်လေးနယ်နဲ့သူမရဲ့အမျိုးသားလက်ထက်ထားတာသုံးနှစ်ပြည့်သွားတဲ့ပွဲလေးကိုကျင်းပခဲ့ပါတယ်။တရုတ်ဆောင်ခင်လေးနယ်ဟာခင်မုန်းဖြစ်သူနဲ့အတူမင်္ဂလာအခမ်းပွဲကိုခန်းနာစွာကျင်းပခဲ့သလို ပြည်ရွေးမြို့မှာဆရာတဲ့တငယ်ချင်းတွေနဲ့အတူခန်းနာစွာကျင်းပခဲ့တာပဲဖြစ်ပါတယ်ခင်လေးနွေကငါရဲ့လီလာ2023 3 years anniversary သုံးနှစ်ပြည့် anniversary ပွဲလေးကိုကိုနေတဲ့မြို့လေးမှာပဲလုပ်ချင်တယ်ထင်းရှုပင်တွေအများကြီးနဲ့နှင်းစီပန်းလေးတွေအများကြီးရှိတဲ့ အမျိုးသားကရှမ်းလူမျိုးဆိုတော့ပထမတဆုံကိုရှမ်းဝစ်ဆောင်လေးဝစ်ဖြစ်တဲ့ရှင်ဆိုပြီးမျှဝေလာခဲ့တာပဲဖြစ်ပါတယ်။တရုတ်ဆောင်ခင်လေးနွေဟာခင်မုန်းဖြစ်သူရဲ့ဂရုစိုက်ယူရမှုကိုအခုသုံးနှစ်ပြည့်တဲ့အချိန်အထိရရှိနေခဲ့တာဖြစ်ပြီးသူရဲ့မင်္ဂလာနှစ်ပတ်လည်အခမ်းအနားကိုလည်းမင်္ဂလာအခမ်းပွဲလိုပဲခဏခဏကျင်းပခဲ့တာကြောင့်ပရိသတ်တွေပြဇက်ပြားမှရေပန်းစားနေခဲ့တာလည်း